ตอนนี้มาชนายเอามาสูบยาปฏิวัติถอยไล่ได้แต่มาหมดคนนายคุยไปเองไหมเอี้ยมว่าไหนล่ะถ้ากว่าเช่านายไปเองไหมได้ส่งย้อเอี้ยมว่าไหนล่ะถ้าเรื่องย่างจะนอนว่าย่านนั่นได้ที่นี่ได้ขาดชีเลยว่าเราจะรู้เกี่ยวกับอะไรลูกมูฟี่จีไรลูกมันน่าต้องลีไหนเพื่อตัวอะไรขามีชีเลยไหมอะลูกขามีดีมาใหญ่จะรู้มันน่าไปใหญ่ตัวเดียวคู่คู่ชีอะไรขาใหญ่ซอซอเปลี่ยนเท้าลูกอะไรปะเนาะอันนี้ขาใหญ่จะรู้ว่าที่ต้องลีไหนมาเอ๋เลยคำยามมันน่าใหญ่และนั้นสั้นๆเนี่ยเปลี่ยนโน่นี่สิบูด้วยคำยาไอ้เฉ่งบรูมิวตัวถวำเลยพะเล้าไอ้ยีเนาะคำยาไอ้ยีว่าไหนมันเลยบ่เนาะถ้าชั่วดูดีอะเถียงยาเลยบ่เนาะคำยาต้องเล่นไหนมาไอ้เดบิท่าบ่เนาะไอ้เฉ่งใหญ่คำยามันนั่นสัตว์นายสัตว์นายที่ไอ้มาไอ้ยีว่าไหมบ่อารมณ์เดียวไอ้เดลูที่แกว่าไอ้ยีว่าเราบ่เนาะอะไรเปลี่ยนมีอยู่เบี้ยเจนเนถ้าชั่วดูดีอะเถียงยาเลยที่ไอ้เฉ่งตัวจุ้ยเฉ่งบ่เนาะไอ้เฉ่งยามยาไอ้ลีไอ้ยีว่าไหมลูเถียงยาเลยทำไมอะไรอะด้วยเนี่ยบ่เนาะอธิคากอลาดิยาพูพี่รอยี่จีเลยบ่เนาะจนดีวิดีโอมาอธิคาตากัดทาพี่รอเปียวเจนเนลูมิโอรีอาร์9ไฟต์ตมาเลยเฉพาะเลยมันนั่งโกนายาเนี่ยวิวยันนี่งานายที่อัลลอฮ์เลวาเลลูรีตัวอธิคาเชื่อไม่เลวไปเจน่าบ่เนาะตัวเราจะบลูมิโอเชลเลยโซตัวยับไอเดซูเลยตัวมาปงมาไอเซตเตอเชนตะคุชีบาเลยไหมมันนั่งท่าเลยโซเลยที่มันนั่งโอ้นายอยู่เอาลูกบีโอด้วยตัวมามันนับปมมาไอ้ยาท่าจริงสวาชีเลยเอาไปแม่เล่ตะขาดลีย่าอย่างจนเราเอาปองเต็นจะเอาไปจ่ายเฮงโซไลลูกคุริยาก้าจีไลลูกสูบยอดยันน่ะตัวอะไรขามีดีชีวะเนาะถ้าบอกว่าขมย้ายปมมาไอ้เชียงยาสัตว์นายไอ้เนี่ยได้แม่เล่ตะขาดลีวะเนาะต้องนายมาไอ้ผิดตัวเลยเอาลูกมีอยัดดีใจขมย้ายก็เอาลูกตัวบูด้วยเลยมันนับคนนายเปลี่ยนท่ายาวไหมตียาเลยขมย้ายต้องนายมาไอ้บีโร่คนนายมาเปลี่ยนท่าเลยส่วนไอ้ยี่ว่านายเดียร์ลงอ่ะไม่ชีวะเนาะถ้าเป็นแม่เฮ้ยใช่มาเปียท่านกับเนี่ยเอี้ยวมาเลยสุดว่าเช้าไหนมาเปียท่านกับเนี่ยเอี้ยวเลยเนี่ยต้นไหนมาไอเด็กคนนายที่เอ็มเลยเนี่ยเช้าไหนมาเรียกท่าไหลกับเนี่ยไอ้คนนายที่เอ็มนี่ละกับเนี่ยตัวอจูโน่ว่าไม่ชิวเนาะเช้าไหนมาท่าไม่สวยกับเนี่ยตัวปูวิโออจูมีอะไรปูวิโอเลยแสนแสนนี่เลยอะไรป้าเจ้าเนี่ยสุดว่าจะนอนทับบีเอชเอ็มยาวไปป้าเจ้าเนี่ยสุดว่าจะนอนรู้ยสลีไซเกจเจ้าเนาะสลีไซเกจคู่ว่าจะนอนรู้ว่ามินิคูเซไปชิวเปียเมียหลุดได้ยอกกาสลีไซเกงาคู่ไอ้เตเนสลีไซเกตะคู่มามิเน90ซอนายเนี่ยตั่วได้ขาจายเยตะนายควยชื่อเลยบ่เนาะถ้าจะขะเมียคุณน่ะนว่า3นายมาไอ้ตั่วเลยจนบ่าจ้อง6นายมาเปลี่ยนท่าคายเลยซอสลีไซเกน2คู่ยาหลุบ่าถ้าบ่ารอขะเมีย3นายมาไอ้เดซอ4นายควยจายสลีไซเกตะคู่ยามั้ย4นายควยบ่าจะจะ6นายจายสลีไซเก2คู่ยาวาดาซอยขะเมียไอ้ยีวาเดตะเกลุตาขะเมีย6นายมามาท่าไปเนปုံมันท่าหนิจา5นายมาตาท่าไล่เดซอยสลีไซเกตะคู่ปี้บูด้วยครับเนี่ยนายีว่าหลูกว่าเลยเนาะ6นายีอ่ะนี่ตัว9นายีตัวตะนายีเว้ยชื่อเลยだใบแม้เราว่าที่สลีไซเก3คู่ปี้บูด้วยนายีว่าหลูอ่ะนี่เออแล้วแล้นซ้ําจริงเลยส่วน9นายีมามาถะไปเนี่ย9นายีคว้ามาถะบูหลูอ่ะเลยป่ะเนาะเอาบลูขอเลยสรุปว่า R90 โปรแกรมหลูขอเลย R90 โปรแกรมเดี๋ยวโหลမျိုးสลีไซเกเนี่ยตั้วถုတ်ပြီးတော့ไอ้ยีว่าอ๋อไอ้เดนีแลนป่ะเนาะဒီอ่ะလေးတွေอ่ะကျွန်တော်တို့อ่ะဘာမှအသုံးဝင်လဲဆိုတော့ဒီခီးသွားတဲ့အခါမျိုးတွေမှာပေါ့เนาะတကယ်ချင်းနေတူတူသွားတဲ့အခါမျိုးတွေမှာဒီညနှမ်းမှာအိတ်တဲမနှမ်းမှာစောစောပြန်ထားရမယ်ဆိုရင်ခင်ဗျာစလီဆိုင်ကယ်တွတ်ထုတ်ပြီးတော့အိတ်လိုက်မယ်ဆိုရင်ဒီအေးရေးပြတ်တာချင်းတူတူတော့မှခင်ဗျာပို့ပြီးတော့လမ်းဆန်တွတ်ကြနေမှာဖြစ်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့ကဒီအမြဲတမ်းတော့စလီဆိုင်ကယ်နှစ်ခုသုံးခုလောက်ပဲမအိတ်နေပေါ့เนาะအနည်းဆုံးအိတ်တင်တာကတော့ recommend လုပ်ထားတာတော့စလီဆိုင်ကယ်5ခုအိတ်တင်တယ်5ခုဆိုရင်9နိုင်ခွဲပေါ့เนาะခဏနိုင်ခွဲမအိတ်ချင်ဘူးခင်ဗျာများနေတယ်ဆိုရင်ခင်ဗျာဘယ်နှခုအိတ်လို့ရလဲဆိုတော့၄ခုအိတ်လို့ရ၄ခုဆိုရင်6နိုင်ပေါ့နော်အဲ့ဒါကြောင့်ခင်ဗျားရဲ့အိတ်ချင်ကိုဒီဒီ short မယ်ဆိုရင်လည်းပြပြဝဝ short speed cycle တစ်ခု short နှစ်ခု short ဒီလိုမျိုး short ခဏနိုင်ခွဲအိတ်ရလာများနေဆိုပြီးခင်ဗျားခဏနိုင်ပဲအိတ်မယ်ဆိုရင်ကိုလိုကန့်လန့်နေဖြစ်တယ်နော် speed cycle ကဟိုမရောက်ဒီမရောက်ဒီဖြစ်တယ်ပေါ့နော်အဲ့ဒါကြောင့် short အိတ်ချင်တယ်ဆိုရင်ပြပြဝဝ short လိုက်ဒါပို့ပြီးတော့ခင်ဗျားတို့အကျိုးများပါတယ်ဒီနေရာမှာနောက်ဆုံးပြောချင်တာလေးတစ်ခုကတော့ကျွန်တော်ကလည်းအိတ်ချင်တဲ့အချိန်မှအိတ်တဲ့လူတယောက်မနှက်ကြရင်လည်းကျွန်တော်ထချင်မှထတာပေါ့နော်မထချင်မထဘူးအဲ့လိုလူမျိုးကဒီလိုမျိုးအိတ်ဆက်ခြင်းအကြောင်းအရာတွေကိုလာပြောပြနေတဲ့အခါမှာနည်းနည်းလေးထူးဆန်းနေမလားပေါ့နော်ပြီးကြောက်လည်းလူတချို့ကနေပြီးတော့မေးကျင်စရာတခုရှိတယ်မင်းဒီ R90 program ကြီးကတကယ်ဟုတ်လို့လားမင်းဘယ်ကနေတည်ပြီးတော့ဘယ်ကနေဖတ်ပြီးတော့ငါတို့ဆရာကြီးလာလုံနေရလဲပေါ့နော်အဲ့လိုလူတွေအတွက်ကျွန်တော်ဒီမှာပြောပြပေးမယ်ကျွန်တော်ဒီအိတ်ဆက်ခြင်းအကြောင်းအရာတွေကိုကျွန်တော်ရွှေနှုတ်ဆိုတဲ့ application နေရာကစလီဆိုတဲ့စာအုပ်ထဲကနေပြီးတော့ဖတ်ပြီးတော့ခင်ဗျားတို့အခုလိုမျိုးကျွန်တော်ဆရာကြီးလာလုပ်နေတာဖြစ်ပါတယ်ရွှေနှုတ်ဆိုတာကတော့နိုင်ငံခြားနေပြီးတော့ရေးသားထုတ်ဝေရတဲ့စာအုပ်တွေကိုမြန်မာလူတွေအနေနဲ့လွယ်လွယ်ကူကူပြန်ပြီးတော့ဖတ်လို့ရအောင်အချိန်ကုန်တက်တာအောင်မိနစ်30စာအနှစ်ချုပ်ပေးရတဲ့စာပတ် application တစ်ခုဖြစ်ပါတယ်ဒီနေရာမှာအနှစ်ချုပ်ဆိုတာကိုနားမလည်သေးတဲ့လူတွေအတွက်ကျွန်တော်ထပ်ပြီးတော့ရှင်းပြခြင်းနဲ့ခင်ဗျားကစာအုပ်တုပ်ကိုဖတ်တဲ့ဆိုရင်အဲ့ဒီစာအုပ်ထဲကနေပြီးတော့ပြန်ရနိုင်တဲ့အသိပညာဘိုးသူတာက 20% ပဲရှိတယ်ဒါပေမဲ့အဲ့ဒီ 20% လေးကခင်ဗျားဘဝတက်လျှောက်လုံးအတွက် 80%အကျိုးပြုတယ်ပေါ့နော်ပုံမှန်စာအုပ်တအုပ်ကိုဖတ်ရင်တစ်ပတ်လောက်တော့အချိန်ပေးရတယ်တစ်ပတ်လောက်အချိန်ပေးပြီးမှအဲ့ဒီ 20% ဆိုတာကိုရမယ်
าไปแม่ขมยาชวยน้องมาตอบไปไล่เด็กขาใจแต่แป๊บเชิงบีจะมาลูกูดีมินิตงเสร็จแล้วเชิงบีไล่ตานเน่ขมยาตัวนี้ป่าซาวชาวมาพี่ป่าเลยไอ้เราชวยน้องสุราเราขมยาเอเพราะว่าแต่ชาวลงตัวไอ้ที่ป่าซาลากูคุณยีพี่แม่แอปพลิเคชันนี้ถูกเจ็ดวันเนาะโอเคสกายเลยตัวดมยาบีวายสุราคุณอะไรวะจะน้องเชื่อมยาเกเรอ่า90วันเนาะที่ลุงมีสลิซายเกเนี่ยตัวทบีโอไอ้ยี่ว่าไอ้เดนดีแล้วทบีโอဒီအကျဲတဝဲဖတ်ချင်တဲ့လူတွေအနေနဲ့ဒီရွှေနှုတ်ဆိုတဲ့ application နဲ့မှာလာဖတ်လို့ရတယ်ပေါ့နော်ဒီမှာဆိုရင်တော့ဒီရွှေနှုတ် application နဲ့ဝင်လာရင်မြင်ရမယ့်ပုံစံဖြစ်တယ်ပေါ့နော်သူဒီ application နဲ့မှာဒီစောက်ပေါင်း460ကျော်ရှိနေပါပြီအကုန်လုံးကနိုင်ငံခြားထုတ်ဝေတဲ့စာအုပ်တွေပဲဖြစ်ပါတယ်ပေါ့နော်အဲခုနကတော့ slice ဆိုရဲစာအုပ်ကိုဖတ်မယ်ဆိုရင်ဒီ category ရဲ့ကိုဝင်လိုက်ပါဝင်ပြီးတော့ဒီကျမိုင်နဲ့အစားတောက်ဆိုတဲ့တက်ထဲမှာအောက်လေးကိုနည်းနည်းဆွဲချလာရင်ဒီမှာ slice ဆိုရဲစာအုပ်ကိုမြင်ရမယ်ပေါ့နော်တကယ်လို့ဒီလိုမျိုး category ရမရှာခြင်းဘူးဒီလိုမျိုး search bar ကနေစာရှာခြင်းနေဆိုတဲ့ရတယ်ဒီမှာ searchပါမှာ SLEEP slice ဆိုပြီးတော့နှိပ်လိုက်လို့နှိပ်လိုက်ရုံပဲပေါ့နော်ပြကြရင်ဒီမှာ slice ဆိုတဲ့ဟာလေးကိုနှိပ်လိုက်ဒါဆိုရင်အောက်မှာနှစ်ခုပေါ်တယ်စာဖတ်မလားနားထောင်မလားပေါ့နော်တကယ်လို့ခင်ဗျားကဒီဖတ်ကလာဝါသနာပိုင်းဒီမှာ read ကိုနှိပ်ပေါ့ read ကိုနှိပ်မယ်ဆိုရင်ဒီမှာ overview လေးမြင်ရမယ်အဲဒီမှာ exact ချင်းအတိတ်ပဲเนาะ online 0 slice program ပေါ့နော်တိုင်းလေးမြင်ရမှာပေါ့နော်ကြည့်လို့မဖတ်ချင်ဘူးရတယ်ဒီမှာကျွန်တော်နားထောင်လို့ရတယ်နားထောင်အားလုံးပဲမင်္ဂလာပါရွှေနှုတ်မှကြိုဆိုပါရစေ။ Okay เนาะဒီလိုမျိုးလေးလဲနားထောင်လို့ရတယ်။အဲဒီမှာစာဖတ်တဲ့အမြန်နှုန်းကိုလည်းမြင့်လို့ရတယ်ပေါ့နော်။ဒီမှာ 1.25 လောက်ထားလိုက်အောင်။ဒီကနေ့မှာလေ့လာရမယ့်စာအုပ်လေးကတော့စာရေးသူ Nick Littlehill ရေးသားထားတဲ့ Sleep ဆိုတဲ့စာအုပ်လေးရဲ့အနှစ်ချုပ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Okay เนาะဒါကတော့ကျွန်တော် 1.25 ပေါ့နော်။ဒါကတော့ကျွန်တော်တိုက်တဲ့အမြန်နှုန်းလေးပါ။ Okay เนาะဒါကတော့ခုနကတော့ကျွန်တော်ခင်ဗျားတို့ဆရာကြီးလုပ်ခဲ့တဲ့စာအုပ်ပေါ့နော်တကယ်လို့ခင်ဗျားတို့ကဖတ်ချင်တယ်ဆိုရင်တော့ဒီရာကိုဖတ်ရဖို့အတွက် subscription ဝယ်ဖို့လိုအပ်တယ်တကယ်လို့ဒါမဝယ်ဘူးဆိုရင်အဲ့စာကိုသွားပြီးတော့ဖတ်လို့ရမှာမဟုတ်ဘူးပေါ့နော်အဲဒီမှာ free book တွေပဲဖတ်လို့ရမှာ free book ကစာအုပ်10အုပ်ပဲရှိတယ်ပေါ့နော်အဲဒီမှာဆိုလဲကျွန်တော် category ရဲ့ဝင်လိုက်အောက်ကလက်ဆောင်စာအုပ်တွေဝင်လိုက်ရင်ဒီမှာ free book တွေမြင်ရမှာပေါ့နော်ဒါတော့ရှင်တို့ application တွေခင်ဗျား down လိုက်တယ် down ပြီးွားရင်ဖတ်လို့ရမယ်စာအုပ်10အုပ်ဖြစ်ပါတယ်ခင်ဗျားဒီထဲမှာရှိတဲ့အဲစောက်တီ460ကျော်လုံးဖတ်ချင်တယ်ဆိုတော့ subscription ဝယ်ဖို့လိုအပ်ပါတယ်ဝယ် subscription ဝယ်မဲ့လူတွေအနေနဲ့ဒီ application နဲ့ဝင်လိုက်တဲ့အခါကျရင်ဒီဘက် down နားမှာကျတို့ profile ဆိုတာရှိတယ်ပေါ့နော်အဲ့ဒီ profile နဲ့ဝင်လိုက် profile နဲ့ဝင်လိုက်တဲ့အခါကျရင်ကိုယ့်ရဲ့ဒီ user က free user ပဲရှိနေသေးရဲ့ဆိုရင်ဒါ subscription ဝယ်ဖို့လိုအပ်တယ်ပေါ့နော်အဲ့လိုမျိုးဝယ်မယ်ဆိုရင်ဘာမှမခက်ဘူးကျတို့ဒီ upgrade ကိုနှိပ်လိုက် upgrade ကိုနှိပ်တဲ့အခါကျရင်ဒီမှာဈေးတွေမြင်ရမယ်ပေါ့နော်ဈေးကတော့ဒီမှာလောလောဆယ်ကတော့3မျိုးရှိတယ်ပေါ့နော်ကျွန်တော်ရှင်းပြပေးမယ်ဒီ6လဆိုရင်4,900တစ်နှစ်ဝယ်မယ်ဆိုရင်6,800 lifetime ဝယ်မယ်ဆိုရင်ဒါ5,900ကျမှာပေါ့နော်အဲခမားကပတ်စံနေပါတယ်တိတ်မတက်နိုင်ဘူးဆိုလဲအဆင်ပြေတယ်ဘယ်လိုမျိုးပြရလဲဆိုတော့2,000နာ package တစ်ခုရှိတယ်ပေါ့နော်ဒါကတော့တစ်လရမှာပေါ့နော်အဲ့ဒီတစ်လရမဲ့ဒီ2,000နာ package ရခမားဘယ်အချိန်မှာဝယ်ဖို့လိုရလဲဆိုတော့လတစ်လရဲ့တရက်နေတိုင်းမှာပေါ့နော်သူတို့ကဒီတလစာပက်ကေ့ဆိုပြီးတော့ရောင်းမိတယ်ပေါ့နော်အဲ့ဒါကတော့2000ပေးရတယ်အဲ့ဒါဝယ်ချင်တယ်ဆိုရင်ခင်ဗျားတရက်နေရောက်တိုင်းမှာဒီ6လဆိုတဲ့အပေါ်နားလေးမှာပေါ့နော်သူရဲ့ဒီ1 month ဆိုပြီးတော့ပေါ်လာလိုက်မြဲ1 month 2000ကျပ်ဆိုပြီးတော့ပေါ်လာတယ်ပေါ့နော်အဲ့ခါကျရင်တော့ခင်ဗျားကဝယ်ဖတ်လို့ရတယ်ပေါ့နော်ဒီဂျာရက်ဒီမှာတော့ဒီ2000နဲ့ပက်ကေ့ရရှိမှာမဟုတ်ဘူးအဲ့ဒါလိုချင်တယ်ဆိုရင်ခင်ဗျားတရက်နေမှာဝယ်ဖို့လိုအပ်ပါတယ်ဘယ်တော့ဈေးလေးတွေရတော့ဒီမှာ6လဆိုရင်4,900တစ်နှစ်ဝယ်မယ်ဆိုရင်6,800နဲ့ဒီ lifetime ဝယ်မယ်ဆိုရင်5,900ဖြစ်ပါတယ်။နောက်ပြီးကြတော့ကျွန်တော် discount လေးတစ်ခုထပ်ပေးခြင်းနဲ့ပေါ့နော်။ကျွန်တော်ရဲ့ဒီ code လေးကိုအာရွှေနှုတ်ရဲ့ messenger မှာသွားပြီးတော့ပြလိုက်ပါ။ဒီတစ်နှစ်ဝယ်ခြင်းတို့ lifetime ဝယ်ခြင်းတို့စသဖြင့်ပေါ့နော်။အဲ့လိုမျိုးပြလိုက်ပါ။တစ်နှစ်ဝယ်မယ်ဆိုရင် 35% discount ရမယ်။ဒီ lifetime ဝယ်မယ်ဆိုရင်တော့ခင်ဗျားက buy one get one ပေးမှာဖြစ်ပါတယ်ပေါ့နော်။အဲ့တော့ခင်ဗျားကတစ်ခုဝယ်ရင်နောက်တစ်ခုထပ်ရမှာပေါ့ buy one get one ဆိုတာကတော့ခင်ဗျားမှာကောင်းမလေးရှိရဆိုတဲ့အာနောက်တစ်အပူရတဲ့ကုတ်တခုကိုဒီကောင်မလေးကိုပေးလိုက်တယ်ဆိုလဲအဆင်ပြေတယ်ပေါ့နော်ဒါမှမဟုတ်လဲတငယ်ချင်းတွေအတိတရားရောက်ကိုပေးလိုက်တယ်ဆိုရင်လဲအဆင်ပြေမှာဖြစ်ပါတယ်โอเคဒီနှုတ်လေးကတော့ဒါပဲပေါ့နော်အများကဒီမှာမဝယ်ဘူးဆိုရင်တော့ဒီမှာ free ရတယ်ပဲဖတ်လို့ရအောင်ပေါ့နော်ကျန်တဲ့450လုံး460ပေါ့နော်460လုံးဖတ်ချင်တယ်ဆိုရင်တော့ subscription ဝယ်ဖို့လိုအပ်ပါတယ်ခဏလုံးကကျွန်တော်ညှိုးမိခဲ့တဲ့ slice ဆိုတဲ့စာအုပ်ကိုဖတ်ချင်တဲ့အခါကျရင်လဲဒီပုတ်က subscription ပုတ်ထဲမှာပါတဲ့အတွက်ကြောင့်ဝယ်ဝယ်ရမှာဖြစ်ပါတယ်ပေါ့နော်အဲ့တောက်ကလည်းအရန်ကောင်းတဲ့တောက်မို့လို့ကျွန်တော်ကနေပြီးတော့ညှို့မိတာဖြစ်ပါတယ်โอเคဒါပါပဲเนาะဗီဒီယိုကိုအဆုံးထိကြည့်ပြီးကြားတဲ့အတွက်ကျေးဇူးတင်ပါတယ်